ော့နာမည်ဖေးမင်းလို့ခေါ်ပါတယ်ကျွန်တော်ကရန်ကုန်စာတီးပါပဲဓာတ်ပုံဝါသနာပါခြင်းအကြောင်းရင်းရတော့ကျွန်တော်အဖေကလည်းဓာတ်ပုံဝါသနာပါတော့တော့သူစီကကင်မရာတွေယူရရင်လည်းဝါသနာပို့ပါလာတာပေါ့ဟိုလမ်းရွေးတာသူတို့နဲ့မဆိုင်နဲ့ဗျဟုတ်တယ်မလားဟို तू ကဘယ်ကက်တဂရီကိုပဲရွေးရွေးဒီဟာတွေကိုဘယ်လိုရိုက်ရမလဲဆိုတော့တော့ theory ပိုင်ဖို့တော့တူတယ်နော် basic ဒီအကုန်လုံးပေါ့နော်ဒီရှင်းပြောရင်ဥပမာအားဖြင့်ပေါ့နော်အဲ portrait ရိုက်မယ်နော်အဲ focal length ဘယ်ဟာကိုတုံးမလဲနောက်ပြီးတော့အဲ့မှာ aperture ကဘယ်လောက်ဆိုပိုကောင်းလဲနော်စသဖြင့် focus ကဘယ်နေရာကိုချိန်ရမလဲအဲ့လိုပဲ landscape ဆိုတာလည်းဒီဟာအခြေခံရမယ်သွားတာအဲ့ပဲဖြစ်ဖြစ်ဒီစစချင်းကတော့ basic ပေါ့နော်ပြီးတော့မှကျွန်တော်တို့ major ခွဲတယ်လို့ပေါ့နော်အကြောင်းရင်းမှာအဲ့လိုမျိုးကိုယ့်ဟာကိုခွဲလာတော့ကိုယ့်ဟာကိုခွဲတာပေါ့နော်အဲ့ဒီပုံမှာမှဒီပုံကိုရဲ့လက်ရာကြိုက်တယ်ဆိုရင်အဲ့ဒီပုံကိုဒီဟာဥပမာ तू က hotel interior တွေရိုက်လိုက်တယ်သူ့လက်ရာတွေသဘောကျတယ် तू လာနော်အဲ့လိုအဲ့ဒီမှာမှ तू ကသူ့လမ်းကို तू ရွေးတာလည်းပါမယ်နော်သူ့ရဲ့ client တွေကရွေးတာလည်းပါမှာပေါ့နော်သူ့ကိုအဲ့လိုမျိုးထပ်အပ်တယ်ဆိုတဖြည်းဖြည်းနဲ့သူကအဲ့ဒီ line ကိုရောက်သွားမှာပဲเนาะ landscape ဆိုရင်လည်းကိုကြိုက်တဲ့နေရာလေးရောက်တယ်အဲ့ဒီမှာမှာရာသီဥတုရောပါအောင်အကုန်လုံးလည်းအရန်ကိုအစဉ်ပြေပြီးတော့ကြည့်ရတဲ့ကောကိုကတအားကြိုက်နေဆိုတော့အဲ့ဒါဆိုတော့အသေးပဲရိုက်ပါမယ်အဲ့တော့မြင်ကွင်းကိုအရင်ဆုံးပေါ့เนาะကျွန်တော်တို့ဒီဓာတ်ပုံကပြိုင်ပွဲသမားတွေဆိုရင်လည်းပေါ့เนาะအဲ့ဒီပုံကိုသူများကိုကြိုက်အောင်မပြိုင်ခင်မှာကိုအရင်ကြိုက်နေရမှာအကူရင်ကြိုက်ဖို့ဆိုတာကိုကအရင်သေးသေးကြာကြိုက်ဖို့လိုတာပေါ့နော်ချူကင်းကတော့လှနေတယ်ဒါပေမဲ့အဲ့ချူကင်းကိုပိုင်အောင်မရိုက်နိုင်လို့အဲ့ချူကင်းမရလိုက်တဲ့လူတွေရှိတယ်တော့အဓိကကတော့ဒီ Sony ရဲ့ကာလာကျွန်တော်ကအမြင်တုံးနဲ့ကြိုက်တာပြောရရင် TV တုံးနဲ့ကြိုက်တာကျွန်တော် line တန်းစီလိုက်မှဆိုရင် size နဲ့ GM ပေါ့နော်အဲ့တကူကတော့ဒီ top of the line ပဲပြီးရင်ကျွန်တော် G lens မှာလည်းGM တက်ပြတ်တာရှိရလားဟုတ်အဲ့ဒါမဟုတ်ဥပမာအပြင် 90 macro ပါဆိုအရန်ကောင်းတယ်အရန်ပြတ်တယ်အဲ့လိုပဲတခြားဟိုသူ့မှာတခြားတွဲထားတဲ့ဟာလေးဥပမာအပြင်ညာ 28 white ကိုနော် fish eye adapter တက်တာလို့ပါဆိုအဲ့ technology တွေကျွန်တော်အရန်သဘောကျတယ်လीတချို့ကြတော့လည်းရည်ရွယ်ချက်နဲ့ဝင်လာတာရှိတယ်တချို့ကြတော့လည်းဝါသနာတကယ်ကြီးပြီးဝင်လာတာရှိတယ်ပေါ့နော်ဒီကိုကြော်ကြော်ဝင်းတို့ပါလို့ပေါ့နော်အခုမြန်မာနိုင်ငံဓာတ်ပုံတွေဥကရာလို့သူဆိုဓာတ်ပုံမရိုက်ရရင်မနေနိုင်တော့ဘူးဘာသာလာကြီးအိမ်ကိုပူစားအာဆန်လာပြမရရင်ကျင်းတော့အဲ့လိုမျိုးပေါ့အဲ့လောက်ဘာသာလာကြီးရဲ့လူကြီးရှိတယ်လို့ပေါ်ပင်အနေနဲ့ဝင်လာတဲ့လူတွေလည်းရှိတယ်အဓိကလေးလာဖို့သူပါကျွန်တော်တို့ဇုံကလည်းစာအုပ်တွေမရရအောင်ရှာဖတ်လေးလာပေါ့နော်လေးလာတဲ့အခါမှာတိလာတဲ့အတိအာကျွန်တော်ကဟိုကျွန်တော်ဆိုတချို့ပြောတာပေါ့နော်ဓာတ်ပုံငယ်တိတ်မရိုက်ဖင်းတယ်ဓာတ်ပုံမရိုက်ပြီမဲ့ဓာတ်ပုံကြည့်နေကြည့်ရဆိုတဲ့နေရာမှာကျွန်တော်လည်းသင်တန်းသားတွေကိုမြင်လာမှာရိုးရိုးမကြည့်ရအောင်ငါသားဆိုဘယ်လိုရိုက်မလဲသူရိုက်တဲ့ထဲမှာဘယ်ဟာလေးတူနေရလို့ထင်နေပေါ့နော်အဲ့လိုဟာမျိုးကြည့်ရနေရကျွန်တော်တို့ဒီဓာတ်ပုံတကယ်ရိုက်နေတယ်လို့ပဲဟိုလေ့ကျင့်ပြီးတာဖြစ်သွားတာပေါ့နော်ဟိုရှင်းပြောရင်ပေါ့နော်ဓာတ်ပုံတကယ်ရိုက်တတ်ခြင်းနဲ့ဆိုရင် theory အကုန်လုံးသိပြီးတော့မှထွက်ပြီးတော့ဓာတ်ပုံရိုက်လို့ရမှာပေါ့နော်အဲ့ဒါအဲ့တော့တည်တည်ချာချာလေ့လာပါတော့ကျွန်တော်တို့ဒီဘေးနေပေမှာပဲဖြစ်ဖြစ်တည်တည်ချာချာအတတ်ပညာကိုလေ့လာထားတဲ့လူနဲ့မလေ့လာဘဲနဲ့เนาะဟိုပေါ်ပင်ပေါ့เนาะအခုလောလောရိုက်ဖို့လူတလောက်ကလေးပဲသိကျင်တဲ့လူနဲ့ကွာပါလိမ့်မယ်